ကဲကျွန်တော်မိတ်ဆွေများအားလုံးမင်္ဂလာပါဒီနေ့တော့ကျွန်တော်ကနေမိတ်ဆွေတို့အတွက်ကျွန်တော်မိတ်ဆွေတဲ့ကျွန်တော်ကိုဖဲရိုက်တိုင်းနိုင်အောင်လို့ဘယ်လိုလုပ်ရမလဲတဲ့ဖဲရိုက်ရင်နိုင်အောင်လောင်းကစားနိုင်အောင်လုပ်ပေးပါဆရာရဲ့ဆရာရဲ့နဲ့ကျွန်တော်ပူဇာကြတယ်ကျွန်တော်အရင်တော့ကတော့ကျွန်တော်စီကိုဖဲဝိုင်းကြီးကြီးရိုက်တဲ့သူတွေကဖုံးဆက်တယ်ဖုံးဆက်ပြီးဆရာရဲ့ကျွန်မတို့မီးလေးထွန်းပေးပါဦးကျွန်တော်တို့မီးလေးထွန်းပေးပါဦးအဲ့ဒါမျိုးပြောတယ်ပြောလို့ရှိရင်ကျွန်တော်ကိုများများကြောတဲ့လူတွေဆိုလို့ရှိရင်ပေါ့နော်ဆရာကြီးဖဲသွားရိုက်တော့မယ်ဘယ်နှနာရီမှရိုက်မယ်ဘယ်မှာမှုတော်မှာသွားရိုက်မယ်အတံပြူဆဲမှာသွားရိုက်မယ်နောက်ပြီးမော်လိုင်းမြိုင်မှာရိုက်မယ်အမြပတိမှာသွားရိုက်မယ်အေးဟုတ်ပြီအဖဲဝိုင်းစကန်နေငါ့ကိုပြောဆိုပြီးတော့ကျွန်တော်ကပြောလိုက်တယ်ပြောလိုက်တော့သူကဖဲဝိုင်းစတော့မယ်ဆိုလို့ရှိရင်ဖုံးဆက်တယ်ဖုံးဆက်လို့ရှိရင်ကျွန်တော်ကဖျောင်းနိုင်မှာဘယ်လိုမှုရေးလဲဆိုလို့ရှိရင်ဥပမာမတ်ချိုဆိုရင်မတ်ချိုဖဲနိုင်ပါစေအဲနော်ပတ်စံဘလောက်ရပါစေအဲ့ဒါမျိုးဥပမာဥတည်ငွေဆိုတော့ဥတည်ငွေဖဲနိုင်ပါစေအဲကိုမြင့်ကျော်ဆိုတော့ကိုမြင့်ကျော်ဖဲနိုင်စေပတ်စံဘလောက်ရစေဒီလိုမျိုးအဲ့ဒါလိုမျိုးရေးတာရေးလဲပြီးလဲပြီးတော့အဲ့ဒါအောင်မီးထွန်းတာမီးထွန်းမုံထုံးနေရအောက်မှာပကံများအဲ့ပကံများထဲမှာရေထည့်တယ်ရေပထက်ကင်ဖျောင်းနိုင်ကိုအရင်စိုက်တယ်အဲ့ဖျောင်းနိုင်ကိုမှဆော့ဆော့ရေးထားတယ်ရေးတဲ့ခါမှာဖျောင်းနိုင်ရဲ့မီးရှို့တဲ့ဘက်ဒီအစလေးပကံနဲ့ရေးရမယ်ရေးပြီးတော့ဖျောင်းနိုင်မှာပကံများထဲမှာစိုက်မယ်ဆိုင်ပြီးတော့ရေထဲ့မယ်ပြီးရင်မိပူစော်မယ်အမြင့်တနေရာမှာထွန်းပြီးတော့စူတောင်းမယ်ဆိုလို့ရှိရင်ရိုက်တိုင်းနိုင်ပါတဲ့ဗျာအဲ့တော့ဖဲရတဲ့ခါမှာပါတော့ပုံမှာပေါ့ပေးချာနော်ဖဲရတဲ့ထွက်ဖဲလက်ကြည့်ဟုတ်ဘသူပါကိုင်းတော့လက်ကြည့်ဖဲတထုပ်မှာဘယ်နှရွက်ရှိတယ်ဆိုတာလက်ကြည့်ဟုတ်နော်ဖဲတထုပ်မှာ50နဲ့ဘယ်နှရွက်ရှိတယ်အဲ့တော့ဘယ်နှထုပ်ပေါင်းရင်ဘယ်လောက်လဲကြက်ကဘယ်လောက်လဲခွင်းရဘယ်လောက်လဲညင်းရဘယ်လောက်လဲဟက်ကဘယ်လောက်လဲအဲ့လိုမျိုးသူကတအုပ်စုမှာဘယ်နှရွက်ရှိတယ်လဲဆိုတာကိုအရင်ဆုံးလေ့တာเนาะနောက်ပြီးတော့ဖဲချက်ကလေးတွေဒီအပေါ်မှာတောင်လေးတွေမှာမတူဘူးတရွက်နဲ့တရွက်เนาะညင်းအုပ်စုဆိုလို့ရှိရင်ဘလို့ဟာမျိုးရှိတယ်အဲ့ဒါတွေကိုဖဲချက်တွေဖဲတွေအကုန်လုံးကိုပေးချကြည့်မှန်ဘလူးနဲ့ပေးချကြည့်အဲ့ဒီမှာမတူတဲ့ကြော်ကုန်းဘက်တွေမှာရှိတယ်เนาะအဲ့ဒါလေးတွေပါပဲဒါကတော့ဖဲမော်အောင်အောင်လုပ်တဲ့နည်းပါပဲအဲ့တော့ဖဲရိုက်တိုင်းနိုင်အောင်အဲ့တော့နောက်နေ့ကျတော့အဲ့ဒီလူတွေကကျွန်တော်စီကိုလာတယ်ကျွန်တော်အဲ့ဒီတော့ဒေါက်တာခောက်ပြီဆရာကြီးညအဆင်ပြေတဲ့ဆရာကြီးမနေ့ကအဆင်ပြေတယ်ဟဲ့တချို့ကျတော့အဆင်မပြေဘူးဘလို့အဆင်မပြေလဲဆိုတော့ပထမတော့ရတယ်ဆရာတဲ့နောက်ပိုင်းပြန်ကုန်ကုန်မှာပေါ့ဒီမှာဖျောင်းနိုင်ရလေးတိုက်လို့ငြိမ်းသွားကြီးလေအဲ့အဲ့လိုမျိုးပေါ့ဗျာအဲ့တော့အဆင်မပြေတော့အေးဟုတ်ပြီကျွန်တော်အခုချက်ချင်းလှုပ်ပေးလိုက်မယ်နော်ဆိုပြီးတော့ပြန်ပြီးလှုပ်ပေးလိုက်တယ်ဆိုကမနိုင်ရင်တော့မှပဲအရင်တာတော့ပြန်ရတာပေါ့ဗျာဟာအဲအဲ့လိုဟာမျိုးတွေတပုံကြီးပဲနော်တချို့ဆိုလို့ရှင်ကျွန်တော်လှုပ်ပြီးလို့တော်တော်မွဲသွားတဲ့လူတွေလည်းရှိတယ်နာမည်ထုတ်ပြောလို့မကောင်းဘူးလောဘတော့အရန်မကြီးနဲ့လှူဒန်းပေးရတယ်အဲ့တော့ကိုကလည်းနှက်ဖို့လိုတယ်အဲ့တော့မျက်နှာအမြင်တကယ်ဖဲသေးလို့ရှင်မျက်နှာပြတ်သွားတတ်တယ်နော်အဲ့တော့အဲ့မျက်နှာမပြတ်အောင်ဖဲသေးသေးဖဲကောင်းကောင်းပြုံးတတ်အောင်လုပ်ရမယ်ဖဲသေးတဲ့အခါကျရင်ပါဖြစ်လေဒီမှာသရွေးမျိုးချမယ်လှုပ်သွားတယ်ဒီညာလေးလှုပ်သွားတာနဲ့သူ့စိတ်ထဲမှာစိတ်လှုပ်ရှားသွားပြီနော်စိတ်လှုပ်ရှားသွားတာနဲ့သိတယ်အိုက်ကောင်ကအခြေတွေမကောင်းတော့ဘူးအဲ့ဒါကိုရီးယားကတကားထဲမှာရှိတယ်ကျွန်တော်ငငယ်ကြည့်ခဲ့ဘူးတယ်အဲ့ဒီကားလေးထဲမှာဖဲရိုက်တာကိုရီးယားကားမှာလေအဲ့တော့မိတ်ဆွေတို့လည်းကြည့်ဘူးမှာပေါ့အဲ့တော့အဲ့ဒါကလည်းနမူနာယူရမယ်အဲ့တော့ဖဲနဲ့ပတ်သက်လို့ဖဲရိုက်မယ်ဆိုလို့ရှိရင်လောင်းကစားလှုပ်တာတော့မကောင်းဘူးအာမပေးပါဘူးကျွန်တော်လည်းမလှုပ်ပါဘူးအရင်တော့ကတော့ကျွန်တော်လှုပ်ခဲ့ပါတယ်ဖဲရိုက်တဲ့နေရာမှာအင်မတန်တော်ပါတယ်ကျွန်တော်ဘသူကမှလက်မခံဘူးကျွန်တော်ပါလို့ရှင်ပေါ့နော်ဘာလို့ကျွန်တော်ကနဲ့တယ်နောက်ပြီးတော့ဖဲတွေအကြောင်းကောင်းကောင်းကျွမ်းတယ်အဲ့ဒီအတွက်ကြောင့်ရိုက်တယ်ရိုက်တဲ့ခါမှလည်းကျွန်တော်တို့ကဘလို့ရိုက်လဲဆိုထမင်းဘိုးရရင်တော်ပြီကျွန်တော်တငယ်ချင်းကြော်လွင်ဆိုတာရှိတယ်အခုပေးနေစရာသူ့နာမည်ကတိတ်တိဇက်တဲ့အဲ့ဒီတိတ်တိဇက်နဲ့ကျွန်တော်နဲ့ဆိုလို့ရှင်ကျွန်တော်ကဖဲကင်တယ်ဒီကောင်ကနောက်ကနေဆင်ပေးတယ်သူကလူတွေကိုစိတ်ချောက်ချောက်အောင်လည်းပြောတယ်အဖဲကိုးတဲ့နေရာမှာလဲတော်တယ်အဲ့တော့ဖဲကိုးတဲ့နေရာမှာကျွန်တော်လဲကျွမ်းတယ်ဖဲရိုက်တဲ့နေရာမှာကျွမ်းတယ်ရိုက်တဲ့အဖွားကြီးတွေကလဲဖဲကောင်းပြီဆိုလို့ရှိရင်သူတို့ကဘလို့ပုံမှန်ပြောလဲဆိုတာသူကသူကဖဲကောင်းရင်သူလားဖဲကောင်းရင်အဲ့တော့အဲ့လိုမျိုးညီးနေတာနဲ့ကျွန်တော်တို့ကဒီဘက်မှာလဲပြီးသွားပြီဖဲအဲ့လိုမျိုးကဲအဲ့တော့ဖဲနိုင်အောင်လုပ်တဲ့နည်းကတော့အဲ့ဒါပါပဲတဲ့ဗျာပြန်ပြောပြမယ်ဖျောင်းနိုင်ရဲ့အဖျားနဲ့အရင်ဘက်ကိုရေးမယ်။ဘာနေသားပြီးနာမည်ဘယ်သူ။ဘယ်မျိုးမှသွားရိုက်တာ။နိုင်စေအဒီဝိုင်းကိုနိုင်စေနော်။အဲ့ဒါမျိုးရေးမယ်။အဲ့တော့ငွေဘယ်လောက်နိုင်စေပေါ့ဗျာ
ရေးမယ်ရေးပြီးတော့အဲ့ဒါကိုကျွေးပကံများထဲမှာရေးထည့်မယ်ရေးထည့်ပြီးတော့เนาะမိထွန်းမယ်ဟုတ်ပြီလားတောက်လျှောက်ဘူးဖဲဝိုင်းမပြီးမချင်းတောက်လျှောက်ထွန်းပြီးအဲ့ဒါဆိုတော့တောက်လျှောက်နိုင်တာပေါ့ဗျာအဲ့တော့ထွန်းတဲ့သူနဲ့မထွန်းတဲ့သူရှင်ရိုက်ကြည့်ပေါ့เนาะအဲ့တော့ဖဲဘလောက်ပဲကျွမ်းကျွမ်းကန်ထလာရင်တော်တော်ထူးဆန်းပါတယ်เนาะအဲ့တော့ဖဲရိုက်ဖူးတဲ့လူပဲသိပါလိမ့်မယ်ဖဲရလဲမရိုက်ဖဲလို့ခေါ်မဲ့တော့ဖဲရလဲမရိုက်ရရင်မနေနိုင်ဘူးเนาะကဲကျွန်တော်မိတ်ဆွေများအားလုံးဖဲနဲ့ကုံထားတဲ့မိတ်ဆွေများအားလုံးဖဲနဲ့ပြန်ရပါစေလို့เนาะ